안녕하세요. 펜슬 작가님. 반갑습니다. 우리나라 국민들한테, 대한민국 국민들한테 작가님 소개를 간단하게 좀 해주세요. 근데 이제 작가님은 이제 정치인도 아니고 정부 사람도 아닌데 왜그 리스트에 들어가서 그렇게 군부가 잡아가려고 그랬을까요? ဖန်စီခံရတဲ့သူတွေကိုဒီနေ့ဖမ်းသွားပြီးတော့နောက်ထပ်တရက်နှစ်ရက်မှာပဲအလောင်းလာထုတ်ခိုင်းတဲ့ကိစ္စမျိုးတွေပေါ့နော်။အလောင်းသွားထုတ်တဲ့အချိန်မှာလည်းဒီမြင်မကောင်းအောင်မမြင်ရဆရာပေါ့နော်။သူပြက်ပွဲကောင်းလောက်အောင်ကိုနှိပ်စက်ထားတဲ့နှိပ်စက်ပြီးတက်ဖြတ်ထားတဲ့ပုံစံမျိုးကိုဒီဆိုရှယ်မီဒီယာပေါ်မှာလည်းမြင်တွေ့ရတယ်။အဲ့လိုအခြေအနေမှာဒါကျွန်မတို့လိုရန်ထုတ်ခံထားတဲ့လူတွေအတွက်အရန်ကြီးမားတဲ့ခြောက်ခြားမှုတစ်ခုပဲပေါ့နော်။ဘဘူပြုတ်ခွဲမှုဆိုလို့ရှိရင်ဒါအစုံလိုက်အပြုံလိုက်တက်ဖြတ်မှုလိုပဲတုံးလို့ရတဲ့အနေအထားမျိုးတွေဖြစ်သွားတယ်။တနေ့တည်းမှာကိုပဲအာဒါရရှိထားတဲ့စီးရင်းနေရပေါ့နော်လူ82ယောက်တနေ့ရက်ထဲမှာအသက်ခံခဲ့ရတယ်။အချိန်မီဆေးကုနိုင်မယ်ဆိုလို့ရှိရင်တို့ဟိုအချိန်မီကဲတင်နိုင်မယ်ပေါ့နော်အသက်အန္တရာယ်ကကဲတင်နိုင်မယ်အနေအထားကလေးပြီးတော့ဆေးကုသခွင့်လုံးဝမပေးတဲ့အတွက်အဲဘယ်လိုခေါ်မလဲတို့ဒီအာမတည်သင့်မဲနဲ့တည်ဆုံးနေရတယ်။ပြီးတော့အဲ့ဒီပေါ့အလောင်းနဲ့အလောင်းနေနဲ့ဒီကြဆုံးသွားတဲ့သူတွေရဲ့အလောင်းနေနဲ့ဗယံရသွားတဲ့လူတွေကိုသူတို့ကားပေါ်မှာဆွဲတင်သွားကြတယ်။အလောင်းတွေကိုတော့မကြတာအလောင်းဖြောက်ဖြက်မှုပါပဲ။ပြီးတော့တက်တည်ဖြောက်တယ်။သူတို့ဘာမှမလုပ်ထားတဲ့မလုပ်ထားတဲ့ရောင်ပေါ့နော်။သူတို့မတက်တဲ့ရောင်အစီအဖွဲကသွားပြီးကယ်ချင်တယ်။ဒါပေမဲ့ကယ်ခွင့်မရဘူး။လာကယ်တဲ့စီအဖွဲကိုပါပြစ်မှာ။မြန်မာပြည်မှာဒီမိုဘိုင်းအင်တာနက်တွေပိတ်လိုက်တဲ့အချိန်မှာ Facebook user တဝက်ကျော်လောက်ပေါ့နော်။တဝက်ကျော်လောက်50ရာခိုင်နှုန်းကျော်လောက်ကဟိုပျောက်သွားကြတယ်ပြည်သူတွေကလည်းဒီအင်တာနက်တွေအဲဝင်စီစမှုတွေနှိပ်ကွေးလာတဲ့အခါကျတော့ဒါတွေကိုဆိုရှယ်မီဒီယာပေါ်ကလေတစင်ကမ္ဘာမီဒီယာအဆင့်ကိုရောက်အောင်ဟိုလှုပ်ဖို့ကနည်းလမ်းတွေကခက်ခဲလာတယ်မြန်မာပြည်သူတွေအတွက်ကမ္ဘာမီဒီယာတွေကအလိုမျိုးယူတဆိုင်တွေပြင်ပနေကြတာကိုလည်းတွေ့မြင်ရပါတယ်ဒါပေမဲ့ဒီထက်ပိုပြီးတော့ဝန်းရံပေးဖို့ဒီထက်ပိုပြီးတော့အကူအညီပေးကြဖို့လည်းတောင်းဆိုချင်ပါတယ်
바드린 짜야 돼 루고 벼도 매자라 아웅네 메수의 드린야 호 망 호 망차 캔타야 돼 진이들이 시야래 아마 바드린 마마 짜야 우 정년수 지디 베니야마 벌로리 변사니야 래 벌로리 정리니야 래 소라고 벌로마 마티 나이무 다음에 두디 번호 어사 지마래 나이네 이드마 드야 언니네 가마가 치킨 디자래 나이네 이드마 드야 언니네 신비종마 신이 보면 마 비두리 아롱가 래 수당 비니 짜바래 에너지 바디 위니고 어디가 타비로 ပထမပိုင်းမှာအဓိကထားပြီးသူတို့ဖန်းစီတယ်ဖန်းစီပြီးတော့သူတို့တက်ဖြတ်တယ်ပြီးတော့ရင်ပြန်အလောင်းပြန်ပို့တယ်ပြီးအဓိကတော့သူတို့လှုပ်ချင်တာဒီသူတို့ကိုစန့်ကျင်နေတဲ့ပြီးသူတွေကိုအကြောက်တရားရှိုက်သွင်းချင်တာပဲအဲကျွန်မတို့တကယ်လို့မိသွားခဲ့မယ်ဆိုလို့ရှိရင်လည်းသူတို့ဒီတေချာပေါက်အဲ့လိုမျိုးနှိမ့်ဆက်တက်ဖြတ်မယ်ဆိုတာကတော့ရုံမတန်ရာရှိစရာမရှိပါဘူးအဲ့အတွက်ကျွန်မကတော့ဒါအ
ဒီလိုမျိုးဖြစ်နေတဲ့အခါမှာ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 ဒီလိုမျိုးဖြစ်န
그런 일은 절대 없었으면 좋겠습니다. 미얀마의 민주화 운동이 승리를 결국에는 성공을 할 것이라고 믿나요? ဖေဖော်ဝါရီတရနေ့ရလေးစပြီးတော့အခုချိန်ထိလုံးဝမပြောင်းလဲသွားတဲ့ဝင်ကြီးချက်ပါပဲ။နောက်ကြရွှေဆက်ရှိမှာမြန်မာပြည်မှာအနာသိမ်းမှုဖြစ်ခဲ့တယ်။အခုနှစ်ထောင်နှစ်ဆက်တည်းမှာအနာသိမ်းတဲ့အခြေအနေကလုံးဝမတူပါဘူး။လုံးဝမတူတဲ့အတွက်ပြောရမယ်ဆိုလို့ရှိရင်နောက်ကြရွှေဆက်ရှိအနာသိမ်းတဲ့အခြေအနေမှာအဲကျမတို့နိုင်ငံမှာပေါ့နော်မြန်မာနိုင်ငံမှာပြည်သူတွေဟိုလမ်းပြောင်းနေတ
ဒီကောင်းဆောင်တယောက်ရှိတယ်အဲပြည်သူတွေရဲ့ယုံကြည်မှုပုံမှန်ထားတဲ့မျိုးစုပုံမှန်ထားတဲ့ယုံကြည်မှုကလည်းဟိုခံမှန်းလို့မရနိုင်အောင်ဟိုပဲဟိုကြီးကြဲရနေပုံမြင်မှားတယ်ပေါ့နော်လက်ရှိမှာမြန်မာပြည်ကိုတရားဝင်အစိုးရပြည်ပင်နိုင်ငံမှာကလည်းအတိမတ်မပြုတ်ဘူးမြန်မာပြည်သူတွေကလည်းအတိမတ်မပြုတ်ဘူးလက်ရှိမှာလည်းမြန်မာပြည်ရဲ့မြန်မာပြည်ကိုအုပ်ချုပ်နိုင်ခြင်းနဲ့မရှိသေးဘူ
ပေါ့နော်အကျန်းဖတ်အဖွဲ့အစည်းတစ်ခုရဲ့အနေထားမှာပဲရှိရတိုင်းပြည်တပြည်အစိုးရတစ်ခုလုံးဝဖြစ်မနာသင့်ဘူးတခုချိန်ပြည်သူတွေဒီလုံးဝလက်မလျှော်ဘူးဖိနှိပ်မှုတွေကြားရမှာပေါ့ကဲသူတို့ဒီအမြဲတမ်းဟိုပုံစံမျိုးစုံပေါ့နော်ရရင်ရရင်နေရာကနေပြီးပုံစံမျိုးစုံကနေတော်ဖန်နေကြတယ်အဲ့အတွက်ဒီအောင်ပွဲကိုရဖို့ရမယ်လို့ဘယ်လောက်ပဲစိတ်ဓာတ်ကျနေတဲ့အချိန်မှာကိုမဆိုပဲအဲ
ကဘာနိုင်ငံကြီးအားလုံးကပေါ့နော်မြန်မာနိုင်ငံရဲ့အရေးအတွက်အများကြီးကူညီနေခဲ့ဆိုတာကိုဟိုသူတို့ကိုယ်တိုင်လည်းကောင်းကောင်းသိကြပါတယ်ပြည်သူတွေကိုယ်တိုင်ကောင်းကောင်းကိုနားလည်ကြပါတယ်အဲ့အတွက်သူတို့လည်းအရန်ဟိုပင်အားရှိပါတယ်ဒီအချက်လက်တွေကဒီထက်ပိုပြီးတော့ပေါ့နော်တက်ဖြတ်မခံရခင်မှာအမြန်ဆုံးဒီမြန်မာပြည်သူတွေရဲ့ဟိုမျှော်လင့်ချက်ကိုဖြည့်ဆည်းပေးဖို့သူတို့အနေနဲ့အချိန်တိုင်းဆူတောင်းနေကြပါတယ်ပြီးတော့ဒုသဖြင့်ပေါ့နော်ဒီလက်ရှိမှာဆိုစိတ်ခွန်အားအပေးနိုင်ဆုံးကဒါတောင်ကိုရီးယားရဲ့ဟိုဘယ်လိုခေါ်မလဲဖိမမှုလို့ပဲပြောချင်ပါတယ်မြန်မာပြည်သူတွေကိုအားပေးတဲ့ campaign လေးတွေမြန်မာပြည်သူတွေအတွက်ဆောက်ရှားမှုတွေပြုလုပ်ပေးနေတာတွေကိုအရန်ကိုပဲကျေးဇူးတင်နေကြတယ်ပြီးတော့ဟိုတောင်ကိုရီးယားရဲ့ campaign လေးတွေအာသူတို့ရဲ့ဖိမမှုတွေကိုကျမတို့ဒီမီဒီယာတွေကတဆင့်တွေ့မြင်ရပါတယ်အဲ့ခါဆိုလို့ရှိရင်ဒီဟိုလူငယ်တွေအချင်းချင်းကြားထဲမှာပေါ့နော်ပြောနေကြတာကဒီတောင်ကိုရီးယားကိုသူတို့အရန်ကိုကျေးဇူးတင်နေဆိုတဲ့အကြောင်းဒီဆက်အနာပြည်မှုကြီးပြီးသွားလို့ရှင်ရင်သူတို့ဒီတောင်ကိုရီးယားကိုသွားလည်မယ်လို့သူတို့ဆုံးဖြတ်ထားတယ်ဆိုတဲ့အကြောင်းတောင်ကိုရီးယားနိုင်ငံကထုတ်ပြန်ပစ္စည်းတွေကိုသူတို့အများကြီးဟိုပုံမှန်ထပ်ပို့ပြီးသုံးကြမယ်အဒီနောက်ပိုင်း military coup ဒီအောင်မြင်စွာပြီးဆုံးသွားပြီးတော့မြန်မာပြည်ဒီမိုကရေစီရတဲ့အချိန်မှလည်းတောင်ကိုရီးယားနဲ့ဒီထပ်ပို့ပြီးတော့ကောင်းမွန်တဲ့ဆက်ဆံရေးတွေလုပ်နိုင်မယ်လုပ်ကြမယ်ဆိုပြီးတော့ဆန္ဒရှိနေကြတယ်အဲ့အတွက်ဒီမှာကိုယ်တိုင်လည်းတောင်ကိုရီးယားရဲ့ပြည်မမှုကိုအရန်ကိုပဲကျေးဇူးတင်နေဆိုတာလည်းပြောချင်ပါတယ်